قال رسول الله صلى الله عليه وسلم الدنيا متاع وخير متاعها المرأة الصالحة أو كما قال رسول الله صلى الله عليه وسلم جنوليسا أتى تانا توكاشين أميوتا أميوت ميميا كميا ما شاء الله فليرة مالي أميوتا ريميا جيشي نيدلو ဘုရားချမ်းမာလေးပဲအမျိုးသမီးတွေတော်တော်များများရောက်နေတယ်လို့သိရတယ်။ချက်လက်ကျွန်တော်ဒီနေ့အစီအစဉ်မှာကျွန်တော်တို့ရဲ့အကြီးအကဲတစ်ပါးဖြစ်တဲ့ဟာဇတ်မောလာနာပီးဇ်ဆူလ်ဖကာရ်အာမတ်နက်ချ်ဘန်ဒီဒါမတ်ဘာရကာတူဟောချတ်အားရဲ့ဘယံလေးတစ်ခုပေါ့နော်။ဒါတော့အဲ့ဒီဘယံကအဓိကအကြောင်းအရာကတော့အလရှင်မြတ်ကပေးထားတဲ့မင်းကလေးတွေမှာရှိတဲ့အရေးချင်းအဲ့ဒီအရေးချင်းကိုဒီအတွက်အသုံးချမယ်ဆိုရင်ဘလောက်တောင်မှအကျိုးရှိသွားမလဲအဲ့ဒီအကြောင်းအရာလေးကိုကျွန်တော်အင်ရှာလာတင်ပြသွားမှာဖြစ်ပါတယ်လိစာအတဲ့ဒါနညီနောင်မိတ်ဆွေများခင်များအခုနကျွန်တော်ရုပ်ဖတ်လိုက်တဲ့အသစ်မှာတမရမဆလလာဟူအလိုင်ဆမ်အမိတ်ရှိတဲ့အဒုနီယာမသဒုနီယာဆိုတာအင်တမကူပဲကြည်နူးစရာပျော်ရွှင်စရာစီးစိမ်တစ်ခုပဲဒါတော့ဝခိရူမသအီဟာဒီတော့ဒုနီယာရဲ့အကောင်းဆုံးသောစီစဉ်အကောင်းဆုံးသောကြည်နူးစရာအရာကဘာလဲဆိုရင်အလ်မရအတုဆာလီဟာအင်တမဂူဘေဒင်းရှိတဲ့သာသနာကမ်းဆိုင်တဲ့သူတော်စင်မဒုနီယာဖြစ်ဒင်းရှိတဲ့သာသနာကမ်းဆိုင်တဲ့အမျိုးသမီးဖြစ်တဲ့လေးစားအတမီစီညီနောင်များခင်များဒီတော့မိန်းကလေးတယောက်ကဒင်းရှိခြင်းဟာပဝင်းချင်းကိုအများကြီးတက်ရောက်မှုဖြစ်ယောက်ျားလေးတယောက်ဒင်းရှိခြင်းထက်မိန်းကလေးတယောက်ကဒင်းရှိခြင်းဟာပဝင်းကျင်ကိုပူပြီးတော့အကျိုးသက်ရောက်မှုဖြစ်စေတယ်။အလရှင်မြတ်ကမိန်းကလေးဆိုတဲ့အရာကိုအင်တမဘူပဲအချစ်ခံရတဲ့သူအဖြစ်နဲ့အလာကဖန်ဆင်းပေးထားမိန်းကလေးဆိုတာသူ့ရဲ့သဘာဝကလည်းနှူးညံ့ဒီတိုင်းပဲအင်တန်ချစ်စရာလည်းပဲကောင်းမိန်းကလေးတယောက်ဟာဘဝမှာအချိုးအကွေ့၄ခုတော့ဘဝရဲ့စခန်းလေးခုကိုဖြတ်တန်းရဒါမိန်းကလေးအားလုံးလိုလိုမိန်းကလေးအများစုအားလုံးဒီနေ့ဟာဘဝရဲ့စခန်းလေးခုကိုဖြတ်တန်းရဒီတော့အဲ့ဒီစခန်းလေးခုလုံးမှာမိန်းကလေးဒီတော့အချစ်ကိုအင်မတန်ရရခဲ့ကြတယ်အချစ်ကိုအင်မတန်ခံရဒီတော့အဲ့ဒီစခန်းလေးခုထဲမှာနံပါတ်၁စခန်းဘာလဲဆိုတော့သမီးဆိုတဲ့ဘဝသမီးဖြစ်ခြင်းဆိုတဲ့ဘဝစခန်းဒါဟာမိန်းကလေးတယောက်ရဲ့ပထမဦးဆုံးဘဝစကံဖြစ်ဘယ်မိန်းကလေးမဆိုအခုဘယ်အရွယ်ဘေးရောက်နေပါစေတစ်ချိန်လုံးဟာသမီးဖြစ်ခဲ့တော့မိန်းကလေးတယောက်ရဲ့ဘဝအစဟာသမီးဖြစ်ခြင်းကနေစတော့အခုအချိန်တော့ဘယ်အရွယ်ဘေးရောက်အဖွားကြီးပဲဖြစ်ဖြစ်တော့ရောက်ခမပဲဖြစ်ဖြစ်အမင်းဦးပဲဖြစ်ဖြစ်တစ်ချိန်လုံးဟာအားလုံးသမီးလေးတွေကြီးပဲတော့သမီးဆိုတဲ့ဘဝကိုမိန်းကလေးတယောက်ကပထမဦးဆုံးစပြီးတော့ရောက်တာဒီတော့သမီးဆိုတဲ့ဘဝမှာလည်းပဲအဲ့ဒီမိန်းကလေးကအင်တမကိုပဲအချစ်တရားရှိခဲ့တယ်။တော့ဒီတော့များသောအဖြစ်ဒီမှာထိုင်နေတဲ့အမျိုးသားတွေအိမ်မှာသားရှိတယ်သမီးရှိတယ်ဘသူကိုပူချစ်လဲဆိုရင်သမီးကိုပူချစ်ကြ။ဘာကြောင့်လဲဆိုရင်သမီးတွေကတော့သားတွေထက်မိဘကိုပူကတ်တယ်။သမီးတွေကသားတွေထက်မိဘကိုပူပြီးတော့တွေ့တယ်။တော့ဒါကများသောအဖြစ်တွေ့ရတတ်တဲ့နော်အမှန်တရားတစ်ခုပဲဗောနော်ယောက်ျားလေးကြတော့အစောတန်နေနည်းနည်းအရွယ်ရောက်လာရင်အပြင်မှာသူပို့ပြီးတော့သွားခြင်းလာခြင်းနဲ့မိန်းလေးကြတော့အဲ့ဒီလိုမဟုတ်နော်အဖေနာကတ်မယ်အမေနာကတ်မယ်ဒါကြောင့်မိဘရဲ့အချစ်ကိုမိန်းလေးကသမီးမိန်းလေးကပို့ပြီးတော့ပုံပြီးတော့ရအထူးသဖြင့်နော်အဖေတွေကအချစ်ကိုသမီးပို့ရသမီးကပို့ရနော်ပြန်ကြည့်ကြည့်မယ်ဆိုရင်တမန်တော်ဆလ္လာလာဟူအလัยဟိဆလမ်ကိုနိုင်လေသမီးတွေကိုတိတ်ချစ်ခဲ့တာတမန်တော်ဆလ္လာလာဟူအလัยဟိဆလမ်ကိုရောကိုအလ္လာရှင်မြတ်ကသမီးတော်ကြီးပဲ၄ပါးအလတ်ချင်းမြစ်ခဲ့တမန်တော်ဆလ္လာလာဟူဆလမ်သမီးတွေကိုအင်တမကိုပဲချစ်တော်မူခဲ့တယ်တမန်တော်ဆလ္လာလာဟူဆလမ်ရဲ့သမီးအကြီးဆုံးဇိုင်နပ်သခင်မတော့ဇိုင်နပ်သခင်မကတမန်တော်ဆလ္လာလာဟူဆလမ်မဒီနာကိုဟိဂျရတ်လုပ်တဲ့အချိန်မှာဇိုင်နပ်သခင်မကမက္ကာမှာကျန်ခဲ့တော့ဇိုင်နပ်သခင်မရဲ့ခင်ပွန်းကအီမတ်ရှင်မဖြစ်လာခဲ့ဘူးအစပိုင်းမှာနောက်ပိုင်းတော့အီမတ်ရှင်ဖြစ်သွားတယ်ဒီတော့ဇိုင်နပ်သခင်မကမက္ကာမှာကျန်ခဲ့တော့တမရမဆလောဆံမဒီနာကိုဟိဂျရတ်လုပ်သွားတယ်ဘ
badar sipwe phite no tamar masalao samge tamat do bo sainap takhin ma ye khin pon ga badar sipwe ma yandu re bak ka ni yau la badar sipwe pi wa ro yandu re ga ni pi ro phan si mi de no yandu bak ka lu re go no aku no yo ji tamat pi ro turu go ni ya pyan khain no ari de ma badu le be ba le tamar masalao samge tamat do le be ba ကိုယ်ရဲ့တမတ်ကိုရောတမိအကြီးဆုံးရဲ့ခင်ပွန်းဒါမဲ့တမရမဆလောက်ဆမဟာမိမိရဲ့တမတ်ဖြစ်လို့လည်းပဲတော့အားလုံးနဲ့တန်းတူပဲဘာမှအခွင့်ထူးမပေးခဲ့အဲ့ဒီလိုနဲ့တမန်တော်ရဲ့တမတ်တော်ကလည်းပဲမကပြန်ဖို့အတွက်အခုယောကြီးသွင်းရအဲ့ဒီယောကြီးသွင်းဖို့အတွက်ဇိုင်နပ်တခင်မကမိမိရဲ့လက်ဝတ်ယန္တနာလေးကိုမဒီနာကိုနှမ်းပို့လိုက်အဲ့ဒီလက်ဝတ်ယန္တနာကိုရောက်လာတော့နော်ဒီဇိုင်းနပ်တခင်မရဲ့ခင်ပွန်းကအဲ့ဒါကိုယောကြီးအဖြစ်နဲ့လာပြီးတော့တမန်တော်ဆလောက်ဆိုမျက်ရည်ကျကိုရောမျက်ရည်ကျကိုရောမျက်ရည်ကျတာကိုကြည့်ပြီးဆဟာဘာတွေကကိုရောကိုရှောက်ထားတယ်ကိုရောနော်ဒီအဘူလ်အာစ်ကိုရောရဲ့တမတ်ပေါ့သူ့ရောဒီတိုင်းပဲလွတ်ပေးလိုက်ပါသူ့စီကနေတော့ယောကြီးမอยู่ပါနဲ့အဲ့ဒီအခါကိုရောမဆလောက်ဆံကတမတ်ကိုလွတ်ပေးတဲ့အခါမှာစီကံတစ်ခုတတ်မှတ်တယ်မိမကာရောက်သွားရင်ငါသမီးကိုမဒီနာပြန်ပို့ပြီနော်အဲ့ဒီစီကံနဲ့ကိုရောကတမတ်ကိုပြန်လွတ်လိုက်နော်မင်းမကာရောက်သွားရင်ငါသမီးကိုမဒီနာကိုပို့ပေးနော်ကိုရောသမီးကိုနော်သတိရတာပေါ့ချစ်တာပေါ့အဲ့ဒီခါအဘူလ်အာစ်ကမကာကိုရောက်သွားတော့တမရမဆလောက်ဆံကသမီးတော်ဇိုင်နပ်တခင်မကိုမဒီနာကိုပို့ပေးတယ်နော်အဲ့ဒီမှာလေးပဲမဒီနာကိုစထွက်တဲ့အခါမှာအများကြီးမုရှရစ်တွေရဲ့တိုက်ခိုက်မှုတွေကိုခံရတယ်နော်ဇိုင်နပ်တခင်မကိုဝင်ကြီးနဲ့ကလအုပ်ပေါ်ကနေပြုတ်ကျနော်မင်းကလေးတွေခံစားပြီးလို့ရနော်ကိုဝင်နဲ့အင်မတန်မြင့်နဲ့တဏှာကနေပြုတ်ကျရင်ဘလို့နာကျင်မလဲကိုဝင်နဲ့ရိုးရိုးမဟုတ်ကလအုပ်ဆိုတာကကျွန်တော်တို့ရဲ့နော်ခေါင်းတော့လူတရက်လောက်အမြင့်ရှိတယ်ကလအုပ်ကကြောဆိုတာနော်အဲ့ဒီကနေပြီးတော့ကိုဝင်ကြီးနဲ့ပြုတ်ကျနော်ဒီလိုကိုဝင်နဲ့ပြတ်ကျသွားတယ်အဲ့ဒီကိုဝင်ပြတ်ပြတ်ကျကျချင်းမှာအင်မတန်ဝေးလံနဲ့မိုင်400လောက်ခရီးကိုနှင်ပြီးတော့မဒီနာကိုရောက်လာနော်ဆိုင်နပ်တခင်မရဲ့နောက်ပိုင်းတက်တန်းကိုကြည့်ရင်များသောအားဖြင့်အိယာရဲမှာပဲကျမ်းမာရေးမကောင်းရှာတော့ဒီဝေဒနာကိုစက်တိုက်ခံလာရနောက်ဆုံးတတ်တော်ငင်းငယ်ရွရွမှာပဲဆိုင်နပ်တခင်မခွေလွန်သွားတယ်ဆိုတာကသမီးရဲ့အချစ်ဆိုတာရှိတယ်ကျွန်တော်တို့ကြားဖို့မယ်မာလစ်ဘင်ဒီနာရဟမတူလာအလိုင်းနော်သူတော်စင်ကြီးနော်အရင်တော့ကတော့အင်တမတ်ကိုပဲအတော့အစားအမှတ်တာဒီတော့ညညဆိုရင်အရက်တော့နော်တောက်တဲ့အခါမှာသမီးလေးရရောက်လာရင်သမီးလေးကအရက်ကိုတွန်တွန်ပလိုက်နော်ခြံနေသူသားအရက်တောက်နေတဲ့အချိန်အရက်ခွက်လာတွန်ချီတည်သွားမယ်နော်သူအကြီးကျယ်သောသားထွက်သွားမယ်ဒါပေမဲ့သမီးကိုချစ်တော့သမီးတွန်တော့ဘာမှမပြောဘာမှမပြောနော်အဲ့ဒီလိုနဲ့အဲ့ဒီသမီးလေးကငငယ်ရွယ်ရွယ်မှာပဲကြွေလွန်သွားတယ်တရက်မာလစ်ဘင်ဒီနာကအိမ်မတ်မတ်အိမ်မတ်ထဲမှာအင်မတန်ကြီးတဲ့ငွေကြီးကသူ့အနောက်လိုက်နေတာနော်သူလုတ်ခဲ့တဲ့အပြစ်တွေကငွေအဖြစ်နဲ့သူတည်သွားတော့သူ့အနောက်ကိုလိုက်နေတာအိမ်မက်ထဲမှာအဲ့ဒီလိုနဲ့နော်တဏှာရောက်တော့နန်းဆောင်တစ်ခုကနေသမီးကထွက်လာပြီးတော့သမီးကအဲ့ဒီငွေကိုမောင်းထုတ်ပလိုက်နော်အိဟာနေနိုးတော့နော်အင်မတန်တန်ဝီကရငါလုတ်ခါတဲ့အပြစ်တွေငါရဲ့မကောင်းမှုတွေကဒီလောက်တောင်ကြီးမားတဲ့ငွေတကောင်ပုံစံငါကိုပြန်ပြီးတော့အန်တီရေပေးမှာပဲနော်ဘာဇက်မှာအာခိရတ်မှာဒီတော့ငါသမီးလေးငါသမီးလေးကတော့ကွယ်လွန်သွားပြီသူရှင်နေတော့ကလည်းပဲငါ့ကိုအမြဲတမ်းအရက်မတောက်ဘူးသူပြောခဲ့တော့အရက်ခွက်ကိုလာလာမှောက်ချတော့သမီးကိုချစ်တဲ့စိတ်နဲ့နောက်ဆုံးအရက်ဖြတ်မယ်ဆိုပြီးဆုံးဖြတ်ပလိုက်တော့အဲ့ဒီလိုနဲ့နောက်ပိုင်းမှာအင်တန်ကြီးကျယ်တဲ့သူတော်စင်ဖြစ်သွားခဲ့ဆိုရတာသမီးဖြစ်ချင်းအပေါ်မှာအချစ်ရတော့ဒီတော့အများကြီးကိစ္စတွေတော့သမီးပူဇာလိုက်တဲ့အဖေတယောက်လုံပေးလိုက်နော်အများကြီးဒီလိုကိစ္စတွေရှိတယ်သမီးကပြောတယ်အဖေဒီနေရာသွားခြင်းနဲ့အဖေနောက်ဆုံးမအားလဲခေါ်ဝါပြေးလိုက်တာပဲအဖေဒါလီဝေခြင်းနဲ့အဖေနောက်ဆုံးဘလောက်ကြက်တဲနေပါသည်သမီးပူဇာရင်ဘာလို့ပြေးလိုက်တာပဲလေဝေဝေပြေးလိုက်တာပဲနော်တခါတခါကိုကဝစ်ခြင်းနဲ့အင်ဂျီကတမျိုးသမီးကပြောတယ်အဖေဒီအင်ဂျီမဝစ်နဲ့ဟိုအင်ဂျီဝစ်ပါလားသမီးအကြိုက်လိုက်ပြီးအဖေကဝစ်တာပဲဒီတော့သမီးကအဲ့ဒီအချစ်ကိုတဲ့ဒုနီယာအတွက်ကြီးပဲအတုံးမချနဲ့တဲ့အာခိရတ်အတွက်လည်းပဲအတုံးချဒီန်အတွက်လည်းပဲအတုံးချနော်အဖေဆိုတာကသမီးပြောရင်များသောအဖြစ်ပြီးတယ်နော်သမီးကဒီခေါ်သွားဆိုရင်အဖေမအားလဲခေါ်သွားလိုက်သမီးကဒါစားခြင်းနဲ့ဆိုရင်အဖေဘလောက်ပဲအလုံးများနေပါစီမရရအောင်တောင်းဝေပေးလိုက်
သမီးကဓာရီထားဆိုရင်အဲ့ဒီအဖေထားလိုက်ပါပဲ။ဟောသမီးကအဖေရဲ့နမတ်ဖတ်ပါနမာဇီဖြစ်ပါဆိုရင်အဲ့ဒီအဖေဖြစ်သွားမှာပဲ။တော့တချို့သမီးဖြစ်တဲ့သူကလည်းတော့ကိုရထားတဲ့အချစ်တွေကိုဒုနီယာအတွက်ကြီးပဲမတောင်းဆိုနဲ့အဲ့ဒီအချစ်တွေကိုအကြောင်းခံပြီးဒီအတွက်တောင်းဆိုအဲ့ဒီသမီးကိုအကြောင်းခံပြီးအဖေပြောင်းလဲသွားလိမ့်မယ်။အဲ့ဒီသမီးကိုအကြောင်းခံပြီးအဖေပြောင်းလဲသွားလိမ့်မယ်။ဒီတော့ဆရာကြီးကပြောပြတယ်။နော်ဒါကအလာကနော်မိန်းကလေးတစ်ယောက်ရဲ့ပထမဦးဆုံးဘဝစခန်းတမိဖြစ်ခြင်းအပေါ်မှာအလတ်ပေးထားတယ်ဗျချစ်ချင်းနော်အဲ့ဒီတမိရရှိထားတယ်ချစ်ချင်းနေအဲ့ဒီချစ်ချင်းနေကိုလည်းပဲဒင်းအတွက်အသုံးချပါ။နော်ဒါမိန်းကလေးတစ်ယောက်ရဲ့ပထမဦးဆုံးဘဝစခန်းဟာတမိဖြစ်ခြင်းဒုတိယမြောက်ဘဝစခန်းမိန်းကလေးတစ်ယောက်ကအမညမဖြစ်ခြင်းနော်အခုတမိဖြစ်ပြီးွားရင်နော်နောက်ပိုင်းမှာအဲ့ဒီမိန်းကလေးကတယောက်တယောက်ရဲ့အမဖြစ်ရင်ဖြစ်မှာပဲညမဖြစ်ရင်ဖြစ်မှာပဲမောင်တမတွေမှာတော့ဟိုမှာမောင်လေးတွေကအမဖြစ်မယ်အကိုတွေကညမဖြစ်မယ်ဒီတော့အမညမဖြစ်ချင်းအပေါ်မှာလည်းအချစ်ရတော့ဥမာဖြစ်လူတယောက်ကိုမိကြည့်တော့ခင်အားစီမှာညီနဲ့ညမရှိတယ်ဘသူ့ကိုချစ်လဲဆိုရင်ညမကိုကိုချစ်တတ်ကြတော့အကိုနဲ့အမရှိတယ်ဘသူ့ကိုကိုချစ်လဲဆိုရင်အမကိုကိုချစ်တတ်ကြတော့ဒီတော့ညမအမဖြစ်ချင်းမှလည်းပဲမိန်းကလေးကထပ်ပြီးတော့အချစ်တွေရရှိ။နော်ညမဖြစ်ချင်းမှအချစ်တွေရတယ်။အမဖြစ်ချင်းမှအချစ်တွေရတယ်။နော်တခါတခါယောက်ျားလေးတယောက်သူ့ကိုအပြင်လူတယောက်ကပွင့်ပွင့်လင်းလင်းပြောလို့ဆိုလို့မရဘူး။တို့ပေမဲ့အိမ်ကညမပြောရတယ်။နော်အိမ်မှာအမဖြစ်တဲ့သူကငါမောင်လာစမ်းဆိုပြီးတော့သူ့ကိုကောင်းကောက်ပြောလဲရ။နော်ဒါကအမညမဖြစ်ချင်းအပေါ်မှာဒါအချစ်ရ။နော်အဲ့ဒီအချစ်ကိုလည်းပဲဒီအတွက်အသုံးချပါတဲ့။နော်ဒီရဲ့ဥပမာလေးပဲရှိတယ်။ဟာဒတ်အူမာရာဒီအလ္လာဟ်အန်နူတကီအီမန်ရှင်ဖြစ်သွားတဲ့အကြောင်းကံဒီထဲမှာညီမရဲ့အကြောင်းကံလည်းပဲပါဟာဒတ်ကူမာတာကိုင်ပြီးဒေါသတကြီးနဲ့ဘေကိုသွားတာလေတမနမဆလောက်ဆန်စီသွားတာကိုရိုစီမရောက်ခင်အရင်ဘေကိုရောက်သွားလေညီမစီကိုရောက်သွားတယ်ညီမအိမ်ကိုရောက်သွားတယ်ဒီတော့ညီမကိုအစ္စလာမ်သာသနာလက်ခံရမလားဆိုပြီးတော့အူမာတကီဟာဒေါသတကြီးညီမကိုရိုက်တတ်တာတော်တာတကြီးညမကိုကျိတ်မှတ်တာဥမာသခင်ကဒီတော့ညမကပြောတယ်အခုနဲ့ညမကတမအီရေကနှုတ်ကိုဆုခဲ့တဲ့သူတွေနော်အခုညမကိုရိုက်နှက်ပြီးတော့အသက်ထုတ်ရင်ထုတ်လိုက်လို့ရမယ်နှလုံးသားတွေကအီမန်တော့ထုတ်လို့မရနော်ပြီးတဲ့အခါမှာညမဖြစ်တဲ့သူဖတ်တဲ့ကုရ်အန်ကိုကြည်တယ်ကုရ်အန်ရဲ့စာသားတွေကိုနှစ်ချိုက်သွားတယ်နော်ဒီတော့ဟာဒရတ်ဥမာရဒီအလ္လာဟ်အန်နုသခင်အဲ့ဒီနောက်ပိုင်းမှာအီမန်ရှင်ဖြစ်သွားဒီတော့နော်အင်မတန်ခက်ထန်ပါတယ်ဆိုတဲ့ဥမာသခင်ညီမရဲ့အိမ်ရောက်တော့ညီမရဲ့စီယုံမှုနဲ့ညီမရဲ့စကားတွေနဲ့ဘာဖြစ်သွားလဲပျော်ပြောင်းသွားတယ်လာတာဒေါသနဲ့လာတာနော်ဒေါသတကြီးနဲ့လာတာသူ့ပြင်မဲ့လည်းပဲညီမအိမ်ကထွက်တော့ဒေါသတွေပျောက်သွားပြီတမန်မဆလောက်ဆမ်စီတန်တမမရောက်သွားတယ်အီမန်ရှင်ဖြစ်သွားနော်ဒီတော့ဒါဟာညီမဖြစ်တဲ့သူဟာနော်သူရထားတဲ့အချစ်ကိုဘယ်အတွက်အသုံးချလိုက်တာလဲဒီအတွက်အသုံးချလိုက်တာဒီတော့နော်ဒီထိုင်ဝိုင်းမှာရှိနေတဲ့တစ်ဖက်ကမိန်းကလေးတွေနော်တချို့ညီမဖြစ်မယ်တချို့အမဖြစ်နော်ညီမဖြစ်တဲ့အပေါ်မှာအကိုရဲ့အချစ်တွေရအမဖြစ်တဲ့အပေါ်မှာမောင်နေရဲ့အချစ်တွေရနော်အဲ့ဒီအချစ်တွေကိုလည်းပဲဘေးအတွက်အသုံးချပါဒီအတွက်အသုံးချပါကိုယ့်ရဲ့မောင်ကိုယ့်ရဲ့အကိုတွေကိုနော်ဒီရှိဖို့နော်နမတ်ငါးချိန်ဖတ်ဖို့အလဘတ်ကိုလှည့်ဖို့တော့ညီမတွေအမတွေကစီးယုံမယ်ဆိုရင်အင်ရှာလာအဲ့ဒီညီမတွေအမတွေကိုအကြောင်းခံပြီးအိမ်မှာရှိတဲ့အမျိုးသားတွေသင်ရှိသွားလိမ့်မယ်။တော့ဒါဟာမိန်းကလေးတယောက်ရဲ့ဒုတိယမြောက်ဘဝစခန်းမိန်းကလေးတယောက်ရဲ့တတိယမြောက်ဘဝစခန်းကဘာလဲဆရာကြီးကတင်ပြအဲ့ဒါကဇနီးဖြစ်ခြင်းပဲ။တော့အရင်ဆုံးသမီးဖြစ်တယ်။တော့ပြီးသွားရင်အမညီမဖြစ်တော့ဒါကဒုတိယမြောက်စခန်းပါအခုတတိယမြောက်စခန်းမှာကြတော့ဒါဟာနော်ယောက်ျားလေးတယောက်ယောက်ကဇနီးဖြစ်ခြင်းဇနီးဖြစ်ခြင်းမှလည်းပဲအချစ်တွေရနော်ဇနီးဖြစ်ခြင်းမှာအချစ်တွေရတာပေါ့နော်မိန်းကလေးတယောက်ဇနီးဖြစ်လာတဲ့အခါမှာခင်ပွန်းရဲ့အချစ်တွေအများကြီးချစ်တာခံရနော်ဒီတော့တော်တော်များများအိမ်တော်ကြီးတွေမှာကြည့်ကြည့်ရင်မိန်းကလေးဖြစ်တဲ့ဇနီးတွေဖြစ်တဲ့သူကိုခင်ပွန်းတွေကချစ်ကြတာပဲမချစ်ကြဘူးဆိုတာကအနေအကျင့်လောက်ပဲရှိများသောအားဖြင့်ချစ်ကြတာပဲကိုအိမ်ကမိမကိုကိုတော့အများကြီးကိစ္စတွေယောက်ျားလေးတယောက်ကိုပတ်ဝန်းကျင်တစ်ခုလုံးဝိုင်းနာချလို့မရောက်မိမတခွန်းဆိုတခွန်းပြီးတဲ့ယောက်ျားလေးအများကြီးပဲန
เนาะไอ้เนี่ยแม่งมาตะคุ้นสู้ตะคุ้นตะမျိုးลงပြောတာไม่เอาไอ้เนี่ยแม่งมาตะคุ้นสู้ตะคุ้นเนาะทีนี้ษณีဖြစ်ချင်းก็นี่แหละเว้ยบายะเลยอัจฉิยะอัจฉิยะคินปู้เนี่ยอัจฉิโตยะเนาะทีนี้อมยาจีกฤษะฤษณีบาပြောเลยပြောดุโลคินปู้หลุบไปดิษณีบาဖြစ်ချင်းเลยဖြစ်ချင်းดุโลคินปู้ไล่ပြောไปดิอมยาจีกฤษะฤมาไอ้น้องเยตะคู่มาษณีบาลูจีนเนี่ยลูจีนน่ะคินปู้ยะอ่องจุลาไปดิษณีနော်ဘာပူဇာလဲအဲ့ဒီပူဇာတာကိုမယမကခင်ပွန်းကဖြီးစီးပေးတယ်နော်ဒီတော့ဇနီးဖြစ်တဲ့သူကအဲ့ဒီခင်ပွန်းစီကရတဲ့အချစ်တေကိုလည်းပဲဒုနီယာအထွက်ပဲအသုံးချမှာလားနော်ငါ့ကိုရွှေဝယ်ပေးငါ့ကိုစိန်ဝယ်ပေးငါ့ကိုဗရက်ဝယ်ပေးငါ့ကိုဟန်းချင်းဝယ်ပေးငါ့ကိုလက်ကောက်ဝယ်ပေးငါ့ကိုဟူခေါ်သွားဒီခေါ်သွားဒုနီယာအထွက်ပဲအသုံးချမှာလားနော်ဒုနီယာအထွက်အသုံးချမယ်ဆိုရင်တော့ဒါဟာဒုနီယာပဲအကျိုးရှိနိုင်မယ်အာခီရတ်အတွက်တော့ဘာမှအကျိုးရှိလာမှာမဟုတ်ဒီတော့ကူရထားတဲ့ခင်ပွန်းရဲ့အချစ်တွေကိုအာခီရတ်အတွက်ဒီအတွက်လည်းပဲအသုံးချရအောင်နော်ဒီတော့မိမတခွန်းဆိုတခွန်းပြီးတဲ့ယောက်ျားနော်မိမကဒါဝယ်ပေးဆိုရင်ပြီးပြီးဒါဝယ်ပေးတတ်တဲ့ယောက်ျားနော်မိမညူဆူမှာကြောက်တတ်တဲ့ယောက်ျားကိုနော်ဇနီးဖြစ်တဲ့သူကယောက်ျားရင်ရှင်ပဂျာထပ်ပပါလာဆိုရင်အဲ့ဒီယောက်ျားပဂျာမြင်းသွားနိုင်မယ်ယောက်ျားရင်နမတ်ငါးချိန်ကိုနော်ပလီသွားပြီးဖတ်ပါလာလို့မိမပူဇာကြည့်ရွှေဝယ်ပြီးဆိုရင်တော့ဤဝယ်ပြီးတဲ့ယောက်ျားမိမနမတ်ဖတ်ဖို့ပူဇာကြည့်အဲ့ဒီယောက်ျားနော်နမတ်စီဖြစ်သွားနိုင်မယ်ဒိသာအတ္တမိတ်စီဒီနောက်များချင်များနော်ဒီတော့မိမကသာစီးယုံမယ်ဒီနဲ့ပတ်သက်ပြီးစီးယုံမယ်ဆိုရင်ယောက်ျားလေးတယောက်ကနော်ခဏလေးကြောင်းနေတော့နော်အပြင်းအလူတွေဝိုင်းပြောတာနဲ့အိမ်ကမိမပြောတာနဲ့မတူဘူးနော်တချို့နော်မိမကိုရထားတဲ့အချစ်တွေကိုကိုယောက်ျားအတွက်ဒင်းအပေါ်မှာအသုံးချပါနော်ဒင်းအတွက်အသုံးချပါနော်ယောက်ျားကိုဒင်းချီလာအောင်အဲ့ဒီအချစ်တွေကိုအသုံးချပြီးလောက်ပါအလဘလောက်နှစ်သက်ဒီဇနီးတွေကိုအလဘလောက်နှစ်သက်နော်မိမဒီလိုပြောတယ်နော်ငါ့ကိုချင့်ရင်ရှင်ကျမကိုချင့်ရင်နော်ဒီတစ်ခေါက်မွေးနေ့မှာလက်စွပ်လေးဝယ်ပေးပါလားလက်ကောက်လေးဝယ်ပေးပါလားအဲ့ဒါကြီးပြောမယ့်အစားရှင်ကျမကိုချင့်ရင်နော်ရှင်ပဂျန်နမတ်ကိုအမြဲတမ်းထပြီးတော့ဖတ်ပါလားလို့မိမပြောကြည့်အဲ့ဒီယောက်ျားမဖတ်ပြစရာမရှိဘူးနော်မိမကသာပဂျန်အချိန်ယောက်ျားကိုနော်ယောက်ျားရဲ့ရှင်ကျမကိုချင့်ရင်ပဂျန်ထဖတ်လိုက်ပါလားလို့နှိုးကြည့်ယောက်ျားချင်းတိထဖတ်လိုက်ပါပဲလိစာအတဲမိစီဒီတော့များခင်များဒီတော့ဇနီးဖြစ်တဲ့သူကလည်းကိုရထားတဲ့အချစ်တွေကိုအချောင်းခံပြီးယောက်ျားကိုဒင်းရှိအောင်လို့နော်ရှင်ကျမကိုချင့်ရင်ဒါဒီလေးထားလိုက်ပါလားနော်ရှင်ကျမကိုချင့်ရင်နော်ပလီသွားပါလားနော်ရှင်ကျမကိုချင့်ရင်နော်ရှင်သာသနာ့ရဲ့အစီအစဉ်တွေမှာသွားပြီးပါဝင်ပါလားနော်ဒါဝတ်လုပ်ငန်းမှာအချိန်ပေးပါလားနော်အဲ့ဒီယောက်ျားအင်ရှလာခဏလေးထဲမှာပြောင်းလဲသွားလိမ့်မယ်ဒီတော့ဇနီးဖြစ်သူကလည်းပဲဇနီးဖြစ်ချင်းရဲ့အပေါ်မှာရတဲ့အချစ်တွေကိုဒီအတွက်အသုံးချပါဒီတော့တော့မိန်းကလေးတယောက်ရဲ့ဘဝစကံဘယ်နှခုပြီးသွားပြီလဲ3ခုတော့အဲနောက်ဆုံးဘဝစကံကဘာလဲနံပါတ်4အချက်နံပါတ်3ပြောရင်လည်းကျွန်တော်ဝါကီယာလေးတစ်ခုတတိယဟာဇရတ်အွမ်စုလိုင်းရာဒီအလာဟူအန်ဟာတခင်မကဟာဇရတ်အနက်စ်တခင်ရဲ့မိခင်ဖြစ်တော့မက္ကာနဲ့မဒီနာကိုဟစ်ဂျရတ်လုပ်လာတဲ့ခင်ပွန်းဖြစ်တဲ့သူဆုံးသွားပြီမဟုတ်ဆုံးမနော်အင်တန်ချုံးမောလာပါအဲ့ဒီအခါမဒီနာမှာကုံတေကြီးတယောက်ရှိတယ်အဲ့ဒီကုံတေကြီးကအဘူတလ်ဟာလို့ခေါ်တယ်တော်တော်ကြည်လေတဲ့ကျွေးဝါတဲ့ကုံတေအဘူတလ်ဟာကခဏခဏဥမ္မေဆူလိုင်းကိုလာပြီးတော့လက်ထပ်ခွေတောင်းဒီတော့ဥမ္မေဆူလိုင်းကအမေးပေချအမေးပေချဒီတော့အဘူတလ်ဟာကဥမ္မေဆူလိုင်းကိုပြောတယ်နော်မဟရ်ဘလောက်ပြောမလဲငါတဲ့မဘာလို့လဲအဘူတလ်ဟာကိုတိုင်းကကုံတေလေနော်စီဝိုင်းကောင်းတယ်မဟရ်တောင်းတလို့ပြီးမှာသူပေမဲ့အွမ်မီဆူလိုင်းကဘာပြောလဲနော်ရှင်နဲ့ကျမနဲ့နေကာလို့ကိုအင်တန်ကြီးမားတဲ့အဟံအတာရှိတယ်အဲ့ဒီအဟံအတာကဘာလဲကျမကမူမင်ရှင်ကမူမင်မဟုတ်အဘူတလ်ဟာအီမန်မယူရသည်ပြီးတော့အဘူတလ်ဟာကပြောတယ်ဒါဆိုရင်ငါဘလို့လောက်ကအွမ်မီဆူလိုင်းကဘာပြန်ပြောလဲဆိုရင်ရှင်ကျမကိုမဟရ်အဖြစ်နဲ့ဘာမှမပေးနဲ့အမှန်တကယ်အဘူတလ်ဟာကတကယ်ချမ်းသာတဲ့သူမဟာတောင်းမယ်ဆိုအများကြီးတောင်းလို့ရဒါပေမဲ့ကျမရှင်းစီကဘေးရွှေငွေပါပစ္စည်းမှမဟာအဖြစ်နဲ့မလို့ခြင်းဘူးရှင်ကျမကိုတခုပဲမဟာအဖြစ်နဲ့ပေးရှင်မဟာအဖြစ်နဲ့ကျမဒါသတ်မှတ်တဲ့ရှင်အစ္စလာမ်သာသနာကိုလက်ခံလိုက်ရှင်အီမန်ယူလိုက်နောက်ဆုံးအဘူတလ်ဟာတမရမြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်စီရောက်လာ
။နော်ကိုရောလက်ပေါ်မှာအီမန်ယူလိုက်တယ်။ပြီးတဲ့နောက်ဥမေဆူလိုင်းနဲ့နေကာရွှတ်သွားတယ်။နော်ဒီလိုမဟဒီထဲမှာဥမေဆူလိုင်းကအကောင်းဆုံးမဟဒူအဘူတလဟာစီကနေတောင်းဆိုလိုက်တယ်။အဘူတလဟာရဒီအလ္လာဟ်အင်းနဲ့ကြီးကျယ်တဲ့ဆဟာဘာကြီးလည်းပဲဖြစ်သွားတယ်။ဒီလိုဒါဘလူ့ရဲ့အချောင်းကန်နဲ့ဇနီးကိုအချောင်းခံပြီးတော့အီမန်ရှင်ဖြစ်သွားတယ်။နော်ဒီတော့နော်မိန်းကလေးတယောက်ကဇရုထမြောက်ဘဝစခန်းကဘာလဲဆိုတော့သမီးလေးဖြစ်ပြီးသွားပြီအမညမလေးပဲဖြစ်ပြီးသွားပြီနော်ဇနီးလေးပဲဖြစ်ပြီးသွားပြီနောက်ဆုံးဘဝစခန်းကတော့အမိဖြစ်ချင်းရဲ့ဘဝစခန်းနော်အမိဖြစ်လာတဲ့အခါမှာလေးပဲနော်ရှရီအတ်ကမိန်းကလေးကိုအများကြီးအဲ့ဒီမှာလေးအချစ်ခံဖို့တတ်မှတ်ပေးထားတယ်တမန်တော်ဆလ္လာလာဟူအလัยဟိဝါဆလမ်ပုဂ္ဂိုလ်တယောက်ကလာပြီးမိတယ်ယာရဆူလလာကျွန်တော်အကောင်းဆုံးဆက်ဆံဖို့အတွက်အထိုက်တန်ဆုံးဘာလို့လဲဟတ်တရှိဆုံးဘာလို့လဲအဲ့ဒီခါတမန်တော်အရှိပေးတဲ့အမီတော့နောက်တစ်ခေါက်ထပ်မေးတယ်တမန်တော်အရှိပေးတဲ့အမီနောက်တစ်ခေါက်ထပ်မေးတယ်တမန်တော်အရှိပေးတဲ့အမီနော်တတိယမြောက်ပြီးဇရုထမြောက်ကြတော့မှတမန်တော်အရှိပေးတဲ့အတိနော်ဒီတော့ရှရီအတ်ကအမီဘက်ကိုပို့ပြီးတော့မလုပ်ပေးထားလေအယုံနဲ့ပေးထားအဲ့ဒီအတွက်ကြောင့်မလို့လဲအိမ်လေးများသောအားဖြင့်เนาะအဖေနဲ့အမေကျွန်တော်တို့အဖေတွေရှိတယ်ဒါပေမဲ့သားသမီးတွေဘယ်သူကိုချစ်ကြအမေကိုပို့ပြီးချစ်ကြအမေကိုပို့ပြီးတော့အားထန်เนาะဘာလို့လဲဆိုတော့အမေဟိုအမေဝမ်းထဲမှာပဲကိုဝင်ကာလာလည်းဖြတ်တန်းခဲ့ရတယ်เนาะအမေဝမ်းထဲကထွက်တော့လဲအမေရင်ခွေထဲကနှုတ်ဆိုပြီးနှစ်နှစ်လောက်နေခဲ့ရတယ်အဲပြီးသွားတဲ့အခါမှာစားလဲအမေနဲ့အတူတူเนาะရေချိုးလဲအမေနဲ့အတူတူအိတ်လဲအမေနဲ့အတူတူဆိုတော့ခလေးကအမေကိုပို့ကတ်နော်ဒီတော့အမိဖြစ်လာတဲ့အခါမှာလဲမိန်းကလေးဒီအချစ်ပူရနော်ဒါကြောင့်မိန်းကလေးကိုအလတ်ပေးထားတယ်နော်ဒါအခွင့်အရေးတွေပဲနော်သမီးဘဝမှာလဲပူပြီးတော့အချစ်ရအမညမဖြစ်တော့လဲပူပြီးအချစ်ရဇနီးဖြစ်တော့လဲအချစ်တေရပြန်သေးတယ်အခုအမိဖြစ်တော့လဲထပ်ပြီးတော့အချစ်တေရနော်ဒီတော့အမိကသားသမီးကိုစီးယုံတဲ့နေရာမှာနော်အဖေထပ်ပူပြီးတော့ပါဝါရှိတယ်နော်သားသမီးကိုအဖေကစီယုံနာချသားသမီးချက်ချင်းနာမဝင်အမီတခွန်းဆိုတခွန်းနာဝင်ဒါသားသမီးအများစုပဲနော်အမီပြောလိုက်ရင်သားသမီးနာဝင်သွားနော်အမီမျက်ရည်ဒဇက်နှစ်ဆက်ကြပြလိုက်သားသမီးပြီးသွားပြီအဲ့ဒီမှာနော်ဒီတော့အမီရဲ့ဇကာကသားသမီးတွေအတွက်ပူပြီးတော့နားရေနှလုံးသားရေဝင်ဒီတော့အဲ့ဒါဒါလေးပဲအမီကနော်အလတ်ပြီးထားတဲ့ဒါအချစ်ချက်ချင်းကိုသူခံရတာပဲအဲ့ဒီချစ်ချင်းနေအပေါ်မှာလေအမေဒီဘာအတွက်အတုံးချမလဲဒီအတွက်အတုံးချရမယ်။နော်ဒီတော့သားသမီးကချစ်တဲ့အချစ်ကိုနော်ဒီအတွက်အတုံးချလိုက်တဲ့အတွက်ကြောင့်တော့အမေကိုအကြောင်းခံပြီးအင်မတန်ကြီးမားတဲ့နော်အောင်မြင်မှုရရှိခဲ့တဲ့သားသမီးတွေရဲ့တမိုင်းတွေအများကြီးပဲ။အဲ့ဒီထဲမှာကြည့်မယ်ဆိုရင်ရှေ့ခ်အဗ်ဒุลကာဒီဂျီလာနီရဟမတ်လာအလိုင်းနော်အင်မတန်အမေကိုချစ်တဲ့သားနော်အမေစကားတခွန်းဆိုတခွန်းနားထောင်ဒီတော့အမေကပြောလိုက်တဲ့ငါသားပစ်တိုးမလိန်စကားမပြောနဲ့ဓမြအုပ်စုနဲ့တွေ့တာတော့လိန်စကားမပြောဘူးနော်နောက်ဆုံးဓမြနေတောင်းနေတောင်းတာကိုအရှိတိုင်းပြေးလိုက်ဓမြနေအန်အောပြီးမေးတယ်ဘာလို့ပြေးလိုက်တာလဲနော်ဒီတော့ဒီခလေးကပြောတယ်ကျွန်တော်အမေပြောထားတယ်ဘရောမှမလိန်ရောက်နော်နောက်ဆုံးဓမြအုပ်စုဒီခလေးကိုကြည့်ပြီးဟိဒါယတ်ရသွားတယ်ဒီခလီနောင်တစ်ချိန်ကြီးလာတယ်အင်တန်ကြီးကျယ်တဲ့သူတော်စင်ရှေ့ခ်အဗ်ဒุลကာဒီဂျီလာနီရဟမတ်တူလာအလိုင်းဖြစ်သွားတယ်လိစာတမီစီနီနောင်များခင်ဗျာနော်ဒီတိုင်းပဲနော်အမီကျောက်နော်အင်တန်ကြီးကျယ်တဲ့သူတော်စင်ဖြစ်ခဲ့တဲ့နောက်ပုဂ္ဂိုလ်တယောက်ဆိုရင်ခါဂျာကုတ်ပူဒင်းဘခ်တယားကာကီနော်အမီကခလီချောင်းကနေအိမ်ပြန်လာတယ်နော်အမေကခလီကိုအယောက်တန်းနဲ့ပြောတယ်တာလက်ဖြန့်အလတ်စီမှာတဝါတောင်းအလတ်ကျွေးတာအမီကအစင်းသေးကြောင်ရင်နဲ့ထည့်ထားတယ်ကလေးကိုယကင်ဖြစ်အောင်လုပ်ပေးလိုက်တဲ့အလာကျွေးတာဒီတိုင်းကလေးတို့ကတောင်းပြီးကြောင်ရင်တော့ပြင်လိုက်တဲ့ကြောင်ရင်ထဲမှာမဟုတ်အစင်သေးနော်ကလေးထုတ်စားတယ်ကလေးရင်ထဲမှာလုံးဝပကံငါ့ကိုအလာကျွေးနေတာတရက်အမီကြောင်ရင်နဲ့ထဲဖို့မိသွားတယ်အဲ့ဒီနေ့ကလေးတို့ကတောင်းလိုက်တဲ့ကြောင်ရင်ဖြင့်လိုက်တဲ့အလတ်ဘက်ကကလေးအတွက်ဘာရောက်နေလဲမဟုတ်အစင်သေးရောက်နေတယ်အဲ့ဒီကလေးတောင်တစ်ချိန်ကြီးလာတဲ့အင်မတန်ကြီးကျယ်တဲ့ခါကြကုတ်ပူဒင်းဘခ်တယားရ်ကာကီရဟမတ်တူလာအလိုင်းဖြစ်သွားခဲ့နော်ဒီတော့နော်အမေကကိုရတဲ့အချစ်ကိုနော်ဒုညာအတွက်ကြီးပဲအသုံးမချအောင်မအောင်မကျင်းငါသားရင်ငါ့ကိုဘဝဝယ်ပေးတရားဝယ်ပေးနော်ငါ့ကိုတလဘလောက်ပေးငါ့ကိုပတ်စံနေအပ်နော်ဒုညာအတွက်ကြီးပဲအသုံးချတာမဟုတ်ဘူးအမေကကိုရထားတဲ့အချစ်ကိုဒင်းအတွက်အသုံးချတယ်သားသမီးကိုသိမြင်ဆုံးမတဲ့နေရာမှာအတုံးချတယ်။နော်ဒီအမိကိုအကြောင်းခံပြီးသားသမီးတွေရွှေ့ဖြစ်သွားတယ်။
သာသမီတွေရဲ့ဘဝတွေအင်တမကိုပဲလှပသွားတယ်လေးစားအတမေစီဒီနောက်မြခင်ဗျာနော်ဒါဟာယောက်ျားလေးတွေထပ်ပူပြီးအလာကမိန်းကလေးတွေကိုချင်းမြထားတဲ့အကြီးအချင်းပဲမိန်းကလေးဟာသူ့ရဲ့ဘဝရဲ့စကန်းတိုင်းမှာနော်အချစ်ခံရတယ်အဲ့ဒီအချစ်ခံရတာတွေကိုအကြောင်းခံပြီးတော့နော်အဲ့ဒီအချစ်တွေကိုအကြောင်းပြုပြီးတော့သမီးဘဝမှာအဖေကိုပြောင်းလဲအောင်လုပ်နိုင်ရအဖေကိုဒင်းရှိအောင်လုပ်နိုင်ရနော်အမညမဘဝမှာအကူဒီမောင်လေးကိုဒင်းရှိအောင်လုပ်နိုင်ရဇနီးဘဝမှာခင်ပွန်းကိုတင်ရှိအောင်လုပ်နိုင်ရအမေဘဝမှာသားသမီးတွေကိုတင်ရှိအောင်လုပ်နိုင်ရတော့ဒီတော့တော့အမေဖြစ်လာပြီတော့အမေဖြစ်လာပြီဆိုရင်ဘေနိအမေဖြစ်သွားပြီလေကုမွေးလိုက်တဲ့ကလေးကပထမကိုကဒုတိယဖြစ်သွားပြီကလေးမအိတ်ခင်ကိုမအိတ်ကလေးမစားခင်ကိုမစားဘူးတော့ဒီတိုင်းပဲကလေးကိုရေမချိုးပေးရသေးခင်ကိုမချိုးဘူးတော့ကလေးအပေါ်လေးသွားခြင်းနဲ့ကိုဘလောက်ပဲအပေါ်လေးသွားခြင်းသွားခြင်းအောင့်လိုက်မယ်ကလေးကိုအရင်လှုပ်ပေးလိုက်တော့ဒီတော့အမေနဲ့ကလေးကနံပါတ်1ကလေးကနံပါတ်1ဒီတော့အမေဖြစ်တဲ့သူကကလေးကိုချစ်တာပေါ့ဒီတော့အဲ့ဒီအချစ်ကိုတော့အမေကဒီအတွက်အတုံးချရတော့ငါကလေးဒုနီယာမှာမျက်နှာငယ်တာသူများအောက်ကြနောက်ကြဖြစ်တာဘေးအမေမှမကြည့်ရဘူးဘေးအမေမှမကြည့်ရဘူးတော့အကေဒုနီယာမှာသူများအောက်ကြနောက်ကြဖြစ်တာမကြည့်ရဘူးဆိုရင်အာခီရတ်မှာသူများအောက်ကြနောက်ကြဖြစ်နေတာကိုကောအမေကြည့်ရမလားအမေဘလို့လို့ကြည့်ရမလဲဒိစာအတ္တမိတ်စီဒီနောက်များခင်ဗျာဒီတော့ကလေးကိုဒင်းရှိအောင်လုပ်ပေးရမယ်တော့ဒီတော့ကျွန်တော်ဒါလေးတင်ပြပြီးညီကုန်းချုပ်လိုက်အဲဒါရှေခ်ဥလ်အစ္စလာမ်မလာမူတီတကီဥစ်မန်နီဆာဒါမတ်ဘာရကာတုံအမေရှိတယ်ဒီလိုတော်တော်များများတော့မိဘတွေကသားသမီးမလိမ္မာရင်ပြောတယ်တော့ပြိုးနေတာပဲသူကမလိမ္မာလာဘူးပြိုးနေတာပဲမလိမ္မာလာဘူးပြိုးနေတာပဲသူကမလိမ္မာလာဘူးဒီတော့တော့ပြိုးယုံနဲ့မပြီးဘူးပြိုးယုံနဲ့မပြီးဘူးဥမာဖြစ်ကိုယ်ကလေးကအခုမှမီးလောင်နေတယ်တော့မီးပုံလေးကိုတိတ်တိတ်ကြီးသွားနေဟဲ့တားလေးမသွားနဲ့လေတားလေးမသွားနဲ့လေတော့အဲ့ဒါကဘုရားနားမထောင်ရှေ့ဆက်သွားနေအဲ့ပြိုးယုံနဲ့ပဲနေလိုက်မလားလူတွေကဝိုင်းမိမယ်ဟာခင်ဗျာတာဟိုမှာသွားနေတယ်ငါတားနေတာပဲကွာငါမသွားနဲ့ပြောတာပဲသူသွားနေတာငါပဲတတ်နိုင်မလဲဘေးမိမမှအဲ့လိုမပြောဘူးနော်မရရအောင်သွားဖမ်းပြီးခေါ်လာမှာပဲနေမိဘုံထဲမှာသွားနေဆိုပြီးနော်ဒုနီယာရဲ့မိဘုံထဲသွားနေတဲ့ကလေးကိုမရရအောင်မိဘကဖမ်းပြီးခေါ်လာမှာပဲမိဘုံထဲမရောက်ဖို့အတွက်အာခီရတ်ကမိဘုံဂျဟန္နမ်ကလမ်းကိုသွားနေတဲ့ကလေးကိုလည်းပြောနေတာပဲနဲ့မပြီးဘူးထိထိရောက်ရောက်ဘာလုပ်ကမလဲတာမီကတော်ထိတိရောက်ရောက်သူ့ကိုလက်မှန်ကိုတဲ့အောင်လုပ်ပေးရတော့အဲဟဒီသ်တော်မှာလာရှိတယ်တော့ကောင်းရာကိုညှို့တာမကောင်းမှုကိုတားတာဒါတိတ်အရေးကြီးတဲ့အလုပ်ဒီအလုပ်ကိုအမတ်ရှင်နေလုပ်နေသေးအလဘကရဟမတ်ချိနေလိမ့်တော့ဒီတော့ကောင်းရာကိုညှို့တယ်မကောင်းရာကိုတားတယ်ဆိုတဲ့နေရာမှာအဆင့်၃ဆင့်ရှိတယ်တော့တစ်ခုကလက်နဲ့တားနိုင်ရင်လက်နဲ့တားရနောက်တစ်ခုကလက်နဲ့မတားနိုင်ဘူးတော့ဗစက်နဲ့တားပစံနေတော့မတားနိုင်ဘူးဆိုရင်စိတ်ကတော့အဲ့ဒါကိုညွန်ရှာရအဆင့်30ဒီတော့အဲ့ဒီတည်းမှာနံပါတ်1အဆင့်လက်နဲ့တားနိုင်ရင်တားရမယ်ဆိုတဲ့အဆင့်ကတော့သားသမီးနဲ့ပတ်သက်ပြီးမိဘတိုင်းဒါလုပ်လို့ရတဲ့အဆင့်ပဲသားသမီးစူးနေတယ်သားသမီးမကောင်းမိဘမှာလက်နဲ့တားနိုင်တဲ့ပါဝါမိဘမှာရှိတယ်ဘာကြောင့်လဲမိဘဖြစ်နေလို့လေတော့မိဘဖြစ်နေလို့မိဘမှာဒီပါဝါကရှိပြီးသားပဲသားသမီးကိုလက်နဲ့တားလို့ရအောင်လုပ်ကြမယ်လက်နဲ့ရအောင်တားရတော်ဒီတော့ကိုယ့်ရဲ့သားသမီးတော်အလတ်ရဲ့နန်းကိုရောက်ဖို့တော်ဒင်းရှိဖို့မိဘဖြစ်တဲ့သူဟာအပျောတက်တက်နဲ့မဟုတ်တော်လက်တွေ့ကြက်ကြဒါနဲ့ပတ်သက်ပြီးချိုးပန်းရမှာဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်တိုက်တွန်းရင်းနဲ့ဒီကုန်းချုပ်အပ်ပါတယ်ဝါအခီရူဒါဝါနာနီလ်ဟမ်ဒူလ illah ရဘ်လာ